အားလုံးပဲမင်္ဂလာပါဗျာကျွန်တော်တို့ဒီနေ့ဆွေးနွေးသွားမှာကတော့ Python arrays တွေအကြောင်းဖြစ်ပါတယ်အဲ့တော့ arrays ဆိုတာ special variables တွေပေါ့နော်သူကအဓိကတော့ဒီ single variable တွေမှာနော် multiple values တွေထည့်ပြီးသုံးတာခါမှာပေါ့နော်အဲ့တော့အသုံးပြုတဲ့ဟာကို arrays တွေလို့ခေါ်ရပါတော့အဲ့တော့ arrays တွေကိုတကယ်တော့ဒီ Python ထဲမှာပေါ့နော် arrays အတွက် built-in support မပါပါဘူးနော်ဒါပေမဲ့လို့ Python list ကိုဒီ arrays နေရာမှာသုံးနိုင်တာပေါ့အဲ့တော့ဒါကြောင့်မလို့ဒီ list ကရှေ့မှာလဲကျွန်တော်တို့ဆွေးနွေးပြီးသားတွေဖြစ်နေတဲ့အတွက်ဒီမှာဆွေးနွေးမဲ့အကြောင်းအရာတွေကိုရိုက်မပြတော့ဘူးเนาะအဲ့တော့ arrays ဆိုတာဘာလဲဆိုတော့ list မှာလို့ပဲကျွန်တော်တို့ single variable တွေမှာ multiple value တွေကို store လုပ်ဖို့အတွက်သုံးတာပေါ့เนาะအဲ့တော့ဥပမာကျွန်တော်တို့ကြည့်အောင်ဒါကเนาะတခြား programming language မှာဆို arrays ပြောလို့ရတယ်เนาะအဲ့တော့ဒီမှာကျွန်တော်တို့ကားဆိုတဲ့ variable တစ်ခုစောက်ထားတယ်အထဲထဲမှာ Ford Volvo VNW ဆိုပြီးတော့ကား၃မျိုးရဲ့ brand နာမည်ကိုထည့်ထားတာเนาะအဲ့တော့ array ဆိုတာကကျွန်တော်ခုနပြောခဲ့သလိုပဲ special variable ဖြစ်တယ်เนาะပြီးတော့သူကဒီတစ်ချိန်ထဲမှာပဲ more than one value ပေါ့เนาะတစ်ခုထပ်ပိုတဲ့တန်ဖိုးတွေကိုသူကသိမ်းထားလို့ရတာပေါ့เนาะအဲ့တော့ single variable တစ်ခုထဲမှာသူကဒါတွေကိုသိမ်းထားလို့ရတယ်ဥပမာကျွန်တော်တို့ဆိုကြပါစို့ဒီမှာကား၃စီးရှိတယ်ဆိုပါတော့ကား1ဒီ Ford ကား2ဒီ Volvo ကား3ဒီ VNW ဆိုပါเนาะအဲ့တော့ဒါဆိုရင်ကျွန်တော်1 2 3ပေါ့၃ခုရှိတယ်ဒါပေမဲ့ indexing ထဲမှာကျတော့1ကနေမစဘူးเนาะတော့0ကနေပဲစတယ်ဒါကြောင့်မလို့သူ့ကိုခေါ်ကြည့်မယ်ဆိုရင် index number နဲ့ခေါ်မယ်ဆိုရင်ကား0ဆိုပြီးတော့ခေါ်ရမှာเนาะဥပမာကျွန်တော်တို့ဒီဥစ္စာလေးကိုပြန်ကြည့်အောင်เนาะအဲ့တော့ Ford ရဲ့ Volvo ရဲ့ VNW ရဲ့ဆိုပြီးတော့ကားတွေရှိတယ်အဲ့တော့ x equal to ကား0ဆိုရင် print x ပေါ့အဲ့တော့ကား0ဒီပါဖြစ်မလဲ Ford ဖြစ်မယ်ဒါကြောင့်မလို့သူ့ရဲ့အဖြေရတယ်မှာပေါ့เนาะကြည့်လို့ရတယ် Ford เนาะ Ford ပဲထွက်လာမှာဟုတ်ပြီเนาะတကယ်လို့များကား1ဆိုရင် Volvo ထွက်မယ်ကား2ဆိုရင် VNW ထွက်မှာအဲ့ဒီမှာကားတန်ဖိုးကိုပြောင်းလို့ရသေးတယ် list မှာတော့လိုပဲလေအတူတူပဲဒါ list ကိုပြန်ပြောနေရတယ်တူတယ်เนาะအဲ့တော့ကား0ဒီ total လို့သတ်မှတ်လိုက်ခြင်းအပြင်သူကဘာဖြစ်သွားမလဲဆိုတော့ total ဖြစ်သွားမှာပေါ့เนาะအဲ့တော့ခုနပြောတဲ့ Ford Volvo VNW ကနေ update လဲလုပ်ပြီးတော့ total Volvo VNW ဆိုပြီးတော့ဖြစ်သွားတယ်ပေါ့เนาะဒါက list ထဲမှာကျွန်တော်တို့ဒီ update လုပ်တာပေါ့เนาะ list တွေကို update လုပ်တာတို့ replace လုပ်တာတို့เนาะတန်ဖိုးတွေအစားသွင်းတာတို့ဆိုတဲ့နေရာမှာကျွန်တော်တို့ဒါလေ့လာခဲ့ပြီးသားဖြစ်တယ်ပေါ့เนาะအဲ့တော့မတည်သေးဘူးဆိုရင်ရှေ့က list သင်ခန်းစာမှာပြန်ကြည့်လို့ရတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်အများကြီးမပြောတော့ဘူးအဲ့တော့ array တစ်ခုရဲ့ length ကိုတွက်မယ်ဆိုရင် length နဲ့သုံးလို့ရတယ်နော် list မှာတော့ length သတ်မှတ်ခဲ့တယ်လို့ပဲအတူတူပဲ the same မလို့မပြောတော့ဘူးနော်အဲ့တော့ဒီ loop လုပ်လို့လည်းရတယ်ဥပမာအဲ့ variable မှာရှိတဲ့ဟာတွေကို print ထုတ်ပြချင်ရင် for a ဆိုပြီး loop ပတ်လိုက်လို့ရတယ်နော်ဒီ cast ဆိုတဲ့ variable ထဲမှာရှိတဲ့ဟာတွေကိုပေါ့နော်ဒါဆိုရင် print a ဆိုတာ ਨੇ အဲ့ထဲမှာရှိတဲ့ဟာတွေ dance ပြီးထွက်လာမှာပေါ့နော်အဲ့တော့ပြီးရင် list မှာတော့လို့ပဲသူလည်း list ပဲဖြစ်တဲ့တော့เนาะ append နဲ့တွဲပြီးနောက်မှာထပ်ထည့်လို့ရတယ်အဲ့တော့ car.append ဆိုရင် Honda ထပ်ထည့်လိုက်ရင်နောက်မှာ Honda ပါပို့သွားမယ်ပေါ့เนาะအဲ့တော့ remove လုပ်မယ်ဆိုရင်လည်း pop နဲ့ဖြတ်လို့ရတယ်ဟို car.port 1ဆိုရင် number 1 0ပြီးတော့1ဆိုတဲ့ indexing နေရာမှာရှိတဲ့ car ဒီဖြတ်သွားမှာဖြစ်တယ်เนาะအဲ့လိုပဲ car.remove နဲ့ထည့်လို့ရတယ် remove ဆိုရင်တော့ indexing number ကိုသုံးလို့မရဘူးအဲ့ထည့်ကဘာကိုဖြတ်မယ်ဆိုတဲ့ဟာကိုရွေးပေးဖို့လိုတယ်ပေါ့နော်ဒါပဲအဲ့တော့သူ့မှာသုံးနိုင်တာတွေက append clear copy count extend အတူတူပဲပေါ့နော် list မှာသုံးခဲ့တဲ့ဟာတွေလိုပဲပေါ့အဲ့တော့ဒါလေးတွေကိုလည်းကျွန်တော်တို့ဒီ list မှာလေ့လာပြီးသားဖြစ်တယ်ပေါ့နော်အဲ့တော့အဓိကတော့ကျွန်တော်တို့ဒီနေရာမှာဒီ arrays လို့ပြောလိုက်ရင်ပေါ့နော် arrays နဲ့ပတ်သက်ပြီးတော့တေချာကြီးမသိမှဆိုလို့ဒါဒီသင်ခန်းစာကိုထပ်ထည့်လိုက်တာပေါ့နော်နောက်ပြီးတော့ကျွန်တော်တို့ဒီသင်ခန်းစာတွေ Python သင်ခန်းစာတွေကတစ်ခုချင်းစီပြန်ရှာလို့ရဖို့အတွက်ဒီ arrays ဆိုရင်လည်း arrays လို့ဆိုတဲ့ဟာကိုပဲပေါ့နော်တည်တံတစ်ခုရက်လိုက်မယ်ဒါကြောင့်မလို့ကျွန်တော်တို့နောက်က class ဒီ object ဒီနဲ့မဆက်တော့ဘူးပေါ့နော်အဲ့တော့ဒီသင်ခန်းစာကိုဒီနေရာမှာပဲရက်ပါမယ်အားလုံးပဲ thank you ပါ